ကျွန်တော်တို့ရဲ့ Serian Support Channel ကကြိုဆိုပါတယ်ကျွန်တော်တို့ရဲ့ Channel ကိုကြည့်ရှုအားပေးလျက် Like and Subscribe လေးလည်းလုပ်ပေးစီလိုပါတယ်ချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးလို့တိုက်တွန်းပါရစေစော်ရေးဆရာကြီးနေဝင်းကြီးမြို့ပြပူမွားများဆောင်ပါမြို့ပြယထာဩဘရာဝိထုတို့ဒီဘူဒယုံလေးကိုသူမြောက်တာကြာခဲ့ပြီမိယထကိုသူသိမ့်မယုံကြည်တာလဲပါပါလိမ့်မည်ငငယ်ကတော့ဒီဘူဒယုံလေးကယထာတွေလမ်းကိုဖြတ်ထိုးထားသောတံပေါင်းတရာကြီးပေါ်မှာသူရှိနေတတ်သည်ညနေနေဝင်ကြီးတယောမိုးချုပ်စအချိန်တိုင်းမှာသူဒီရာကြီးဘော်ကိုရောက်လာတဲ့သည်မြို့ပယတာဘုရားကလေးတော်တော်များများထဲမှာဒီဘုရားကလေးကတော်တော်တန်ရှင်းနေတဲ့သည်နောက်တော့နှစ်ပေါင်းများစွာဒီဘုရားယုံလေးစီတို့သူမရောက်တော့ပါအခုတော့အသက်ကလေးရလာပြီဖြစ်တော့သူဒီရန်ကုန်ဘတ်စကားတော်တော်များများကိုရှောင်ရင်အေးအေးသက်သာရှိတတ်သောမြုပ်ပယထာကိုမြုံနေတတ်၏မိယထာဆိုလျင်အချိန်မမှန်တတ်ပါဟုဆွဲခဲ့သောသူသည်ကံအားလျော်စွာအချိန်မမှန်ရောက်လာတတ်သောမြုပ်ပယထာတွေကိုတွေ့လာရသောအခါအံ့အားတဖြင့်ရှိရသည်ကိုလည်းဝန်ခံရတော်မူအရှင်ကလက်မကလေးကိုလေဆွဲရိုက်ဆက်ကလေးတဲကိုလုံးကနဲ့ထိုးထဲ့ကလက်မက်မမကလေးနောက်ကျောဘက်မှာနေဆွဲတင်စီသည်အခုတော့ memory matching ကိုလက်လက်ဆက်ကလေးနဲ့နေဆွဲကိုရိုက်ထားသည်ဒီလက်မက်ပေါက်ကလေးမှာဘုရားဆေးလေးသို့မဟုတ်ရုံပိုင်ကလေးလက်ဆွမ်းပြထားသောယထာအချိန်စဉ်ကလေးရှိသည်အချိန်ကဏ္ဍတွေရဲ့ဘေးမှာကနုတ်ပန်းခတ်ကလေးတွေဝိုင်းလို့ဒီယထာအချိန်စဉ်ပေါ်ကအခန္ဓာနာကနုတ်ပန်းခတ်ထားသောအချိန်နာရီတွေကိုမြို့ပယထာကိုယ်တိုင်ကတခါတလေမလေးမစားလုပ်တာတွေရှိသည်ဒီအချိန်တိုင်းရောက်ချင်မှရောက်လာတတ်သည်ပျောက်ချင်ရင်ပျောက်နေတာမျိုးလက်မယုံကလေးမျက်နှာစာမှာအချိန်စဉ်နဲ့အတူကထားတတ်သောစာတန်းကလေးတွေရှိပါသေးသည်စင်ကြံပေါ်စပိန်မစီယာဒံငွေ50ကွန်တရီမထွေယာဒံငွေ50ဆိုတာတွေဖြစ်သည်နောက်စာရန်ကလေးတစ်ခုကတော့ဒံငွေ50လောက်နဲ့မရတော့ပါယထာကိုခဲနဲ့ပေါက်လျင်ထောင်ဒံ10နှစ်ကြာခံနိုင်သည်ဟုရေးထားသောကြောင့်ဖြစ်သည်မိယထာတွေကိုဘသူတွေခဲနဲ့ပေါက်နေတာလဲဒါကတော့မိုင်မဲယုံမကယူသူချင်းသာဖြစ်ပြီးစိတ်သက်သေးနှုတ်တင်ပြင်းသူတွေအတွက်တော့ကာယံထားသောဥပဒေဖြစ်နိုင်သည်ဘာပဲဖြစ်ဖြစ်မိရထားတစဉ်တလီနဲ့ပပင်းတွေ့လျင်ခဲနဲ့မပေါင်းမိဖို့အရေးကြီးပါသည်အဘဲကြောင့်ဆိုသောလူသက်မှုနှင့်ပြဋ္ဌာန်းချက်တူသောစီရင်ချက်အပြည့်အဝမျိုးကိုရနိုင်သောကြောင့်ဖြစ်သည်အဲ့ဒီနေ့ကတော့ယုဘယထာသည်တကယ့်ကိုတီးကျစွာစိုက်ရောက်လာသည်ဒီအတွက်သူကျေးဇူးတင်ဝန်ယူပါသည်သူတက်လိုက်သောယထာအတွဲထဲတွင်နောက်ဆုံးမကြတကြမှဖြစ်သည်တချမ်းကိုကျိုးကလေးတစ်ချောင်းနှင့်ကန့်ပြီးကာထားသည်အထဲမှာတော့အလံကလေးနှစ်လက်ကင်ထားသောရဘူနှင့်ရေသားနှစ်ယောက်ရှိသည်လက်ကင်တန်းပေါ်မှာရဲဝဲဆောင်အင်ဂျီတွေကိုချိတ်ထားကစွတ်ကြဲချမ်းပြက်ကလေးတွေနဲ့ထိုင်နေကြသည်ဒီဘက်မှာတော့ခုံတန်းတွေမှာလူသိမ့်မရှိသေးပါရေတွေချမ်းကင်းတစ်ခုလုံးစိုရွှဲနေသောအစွန်ရက်ဆိုင်ထန်းနှစ်စုံကလူသွားလန်းအလယ်မှာခက်တင်းတင်းအမင်းရကစွန်းစီးတွေပါကောသူ့ဘေးမှာ14နှစ်အရွယ်ကလေးတစ်ယောက်ထိုင်နေသည်သူ့လက်ထဲမှာအပေါ်စာပလတ်စတစ်ရုပ်ကလေးတွေမော်တော်ကားနဲ့ဘူမရုပ်ကလေးတွေကြီးပြည့်
ယုတ်ကလေးတွေကိုပလတ်စတစ်တိတ်စီမှာထည့်ကစူးကြည့်ထားသည်သူ့လက်ထဲမှာအယုတ်တွေအများကြီးရှိတော်လဲမယောင်းပဲထိုင်နေတာကိုသူစိတ်ဝင်စားခြင်းဖြစ်သည်သားကအယုတ်တွေမယောင်းဘူးလားမယောင်းဘူးဘလို့ယောင်းတာလဲကြိုက်တာနှစ်ခုယူငါချက်တော်တော်ဝေကြသလား ชาติกะไม่ผิดวะตู้อินเทอร์วิวကိုตู้ยถาละหยาดิยถาลันเปลี่ยนมาเลกวินတွေကလေးတွေကညုတ်ကူးနေတာလားကနဖော့ကူးနေတာလားရေကံဘေးမှာအလုပ်ရှုပ်နေကြသည်သူနဲ့ခဏနီးမှာတော့ยถาลันဘေးကတာမနိုင်เจ้าမနိုင်ပင်တွေနှုတ်နေတော့အပွားဟုတ်တူအဝေးမှာတော့ ကျန်ဟင်းကားခြံတွေဟင်းဒီဟင်းရွက်ခြံတွေရေတွင်းတွေကရေငင်မောင်းဝါးတွေကောင်းကင်ကိုထိုးတက်နေသည်ပရမဆုံးရလိုက်သောဘုရားကလေးမှာလည်းဤတဲ့နည်းနည်းပဲတက်သည်သူရှိနေသောတွဲပေါ်ကိုမိသားစုတစုကြောက်လာသည်အိမ်ပြောင်းလာသူတွေအနားတွေစုံနေသောသဘောဖြာဟောင်းတစ်ချက်တောက်ရီအူဟောင်းတစ်လုံးတန်တစ်တာဟောင်းကလေးတွေကတော့ จูดช่องเนี่ยจีท้าจิ้นขั้นได้ดิเมียนะเนี่ยสลงก็รอยั่วแท้ปุ๋มๆอ้อมยินนี่ดิกลีลีก็เลยอ้อมกลีบาเวยีเกรุซาวมล่ะมะจีบาวมะไลบาวตะเมียบาวณเจยีเกรุซามล่ะยีเกรุกลีเงินก็ยีเกรุตะกลีสีโกอะตําไม่ถั่วเวละกั้นไล่ตา တွေ့သည်အေးလို့သူကကမ်းလိုက်တော့လက်ကိုချမ်းခနဲ့ရိုက်ချလိုက်သည်ကလေးငယ်ကဒီလိုအတွေ့အကြုံတွေများနေဟန်တူသည်လက်ကလေးကိုရုပ်ကရေခဲတုတ်တဲ့ကိုပဲငေးနေသည်သူလဲတထားတွဲမြင်ကွင်းကျင်းကျင်းတဲ့ကသူ့မျိုးလုံးတွေကိုရွှေ့လိုက်သည်မနှက်ခင်းဖြစ်လို့ကုံစင်းယထာကြီးမရှိပါသို့တော့ကုံစင်းဈေးတန်းကိုတော့လူတွေတယုံယုံနဲ့ တွေ့နေရသည်ညနေခင်းကုံစင်းရထားစိုက်ချိန်လောက်တော့မရှိဘူးပေါ့လေကုံစင်းချင်းတွေကိုရွှေ့သူကရွှေ့နေသည်ဈေးဝယ်သူတွေကဝယ်နေသည်ကုံစင်းပြင်စည်းသူကစည်းနေသည်ကုံစင်းတောင်းတွေကိုမနိုင်မနှင်းထမ်းနေသူတွေရှိသည်ဘုရားဘေးကဈေးတန်းကလေးမှာတော့လက်တုပ်ဆုံးတဲ့ဝဟင်းကားတဲ့ရေခဲရေတဲ့စသည် မုံစည်းတန်းကလေးရှိသည်လောတမတယောက်ကတော့ရေခဲရေတွေမနာတန်းတောင်းနေလေရဲ့ရင်းစာတွေရမယ်ချေးမုံတွေရမယ်ကိုင်ချေးမုံဆံမျက်နှာ၅မှာတော့ရေးထားပြီခင်ဗျမြမာမကလေးစနစ်ရောက်ဂျပန်ပြည်ကပြန်ရောက်လာတဲ့တောင်းဝင်ရှုသူတွေကိုအေးအေးယူတော့မတဲ့ဘဝကြီးကကျင်းမြောင်းနေပါဘကောလိုပဲ village town ကမ္ဘာဆိုတဲ့ရွာကလေးဖြစ်သွားခဲ့ပြီမနေ့တနေ့ကဂျပန်မှာဖြစ်ခဲ့တာကနေ့မြို့ပဲရထားဟောင်းလေးတဲကိုတည်င်းဖြစ်ရောက်လာခဲ့ပြီဤဘုဒ္ဓမှာတော့ဤတဲ့တွေနေရာလက်မရှိပြည့်သွားတာသူသတိထားမိပြီအများဖြင့်သူမြင်နေရသူတွေကတော့ဈေးတယ်မှတွေ ယုံမနီနေထောင်တော့ယူချင်တာမှရမယူပြစ်ပါဘူးမကောငါလဲနေနေပါဟဲ့မသက်မြတ်ပေးစံတော်မိတို့အောင်မှာကောင်းမှအချိုးပြောင်းလို့ပါလားစိတ်လိုက်နဲ့စိတ်ညစ်လို့တချို့မိမတွေကတော့ယထာတွဲနေရကိုမိကမျက်လုံးတွေစုံမိတ်ထားသည်တချို့ကတန်းဆန်းနေသူတွေတချို့ကဝေးဆက်ကူတွေရေတွက်နေသည် ယထာအောတန်ရှိကြီးအပြီးမှာယထာကတုန်ခနဲ့ခါကတွေ့ရွေ့ထွက်လာခဲ့ပြီယထာတို့ထဲမှာတော့စကားသံတွေစုညာနေပြီယထာထွက်ကမှာကုံစိန်ထုတ်တွေရွှတ်ရင်ပြေးလာသူတွေရှိသည်ကုံစိန်ထုတ်ကိုယထာတကားပေါက်ကိုပြစ်ထည့်ရင်တန်တန်းကိုဆွဲကမိမတော်တော်များများထက်ရောက်လာသည်ကြည်စံကျွမ်းကျင်နေကြပါပါကော
Tamin Sajagli Witado Glimaga. Gong Yin Tok the Tok Li, Yong Yalu Yong Yanga, Hedgehog Chow Dang Line, Ornidy. Gong Yin Tok Dwee, Same, Don't Jet. Dababe. Say by Leba Yondam Yumaho. Dong Yin Ya, Yoni Yadam Yu. Tu Gliga, Begale. Baduga, Yong Kain Dale. Tu Midazu Dema, Duga, Balao Ji Badale. Tu Senza Nidari, Chibi. Zon Siriga, Sodaga Buddha Ma Sendoado. Yetadwe Le Ujama. Bade Yatu, Shinidi. Jing Jing Ledwe, Yong Dugaro. Sagama Pioba. Lagawima Cheyenga. Ludigo, Lipianio. Eddie Chengli Mabe, Du, Mamie Yado Niaga, Madeline then. The Chen Sudan, Si Yaitanui, Ujani, Susha Aumiendo Danga, the Wars Garden Nigo Joga, Yata Kota, the Jong Jongu Joga, Du Si Yola Jen Chi. What then they are? Chilia, Tribia. Manimana, the Dare, Wajara. He burned I. Send now, Pandita Jim Mahoba. Jataboga, to get the chin and chipati. Sugurain did the chingo, Machayara Jagedi. Medalin Danga, Sunyan Dan Rigo Choga, PP Chiji, Jani Yavi. Ilimiaga, Tushigu, Shola Dika. The chingo to Namatombe, Medalinga, E. Kayela, to Natongi. Lago a Biegi, Mahotole, Toto Dida to Chili. The chain a billing, E. Gida the money, to the chain the boat, so genially. Amale, my Yangi doga, Dogani, my little Yandaba, Shama Barovu, Hideka Gumbi, Yara de dog. จมาแลกลีတွေကိုပြီးသွားဘူးလိုက်တယ်အပြန်ကြထီထိုးတယ်။ရောင်ကြီးတော့ကြီးမြင်ဘူးလိုက်လို့လား။ဟင်သူများနေပြောကြတာပါလူတွေဆိုတာကြည်ကြည်ကြည်ဖြစ်နေတာမယ။သူ့အနာကအတန်တွေဖြစ်တယ်။စီပြန်နေသောမျက်နှာတွေကလည်းစိတ်ဝင်စားစွာနားထောင်နေကြပါရဲ့။တစ်ဖက်ခံလေးတဲ့ကရဲကလေးနှစ်ယောက်ကတော့ ယထာဘောကခီးတဲ့တွေကိုသူတို့ယုံကြည်စိတ်ချနေပုံရသည်။တန်လန်းအဆက်တွေမှာယထာခုတ်တန်ကပုံမူကျေလောင်ကယထာကြီးတစ်စင်းလုံးရိန်ထိုးနေတော်လဲသူတို့အတွက်အနောက်ရှက်ဖြစ်ရမတူ။ကြီးမာသောတောင်းကြီးနှစ်တောင်းကလူတွေကိုတိုးကဝှေ့ကသူ့ရှေ့ကိုရောက်လာသည်။တောင်းကြီးနှစ်တောင်းစလုံးပေါ်မှာအုတ်ထားသောသဘောထဲမှာပဲပင်ပေါက်တွေ ပဲပြားတွေပဲတွေးဝက်တွေးတွေဂျင်းဂျင်းကြီးတွေတက်နေသည်ချိန်ခွင်ကလေးလက်ပါသည်ပဲပင်ပေါက်တွေကလည်းသူ့တောင်းကြီးတွေတို့ဝါဝါဖိုင်ဖိုင်ကြီးဖြစ်သည်လက်တော်လောက်ခပယ်ပြားကြီးကိုပတ်ထားတာကိုကကြောက်စရာကောင်းလိုက်တာပဲပြားတဲ့ထိုင်ဖို့နေရာမရှိပါယထာနေရန်ကိုမြည်ရင် သူခါကြတဲ့ကသတင်းစာကိုထုတ်ကဖတ်နေသည်။ပဲပင်ပေါက်ပဲပြားတွေအတွက်ပုံချမ်းဖြစ်သောပဲစည်းကိုစိတ်ဝင်စားနေတာလည်းဖြစ်နိုင်သည်။ဒီနှစ်ပဲစာရေကပဲထွက်နှုန်းပြည်တွင်းစာသုံးမှုအိတ်ပုတ်နှင့်ဘောဒါထရိတ်အခြေအနေတွေကိုလက်ဆက်နေတာလည်းဖြစ်နိုင်သည်။အပြင်ဘက်နေရုံထဲမှာတော့ရေလျှော်ပြီးလန်ထားသော ပလတ်စတစ်စာတွေတမျောတကောယထာဖြစ်မှာပလတ်စတစ်စာတွေတစ်ဖြက်ဖြက်လောက်ခါနေသည်သူ့ကိုရုတ်တရက်လက်တို့လိုက်တာကိုပထမတော့မသိသေးနောက်တခါလက်လာတို့တော့မှသူ့ရှေ့မှာကလေးတယောက်သူ့ထက်နည်းနည်းငယ်သောကလေးတယောက်ကိုမစိုးဟောင်းတထင်နဲ့တိုင်းချီထားကမနိုင်မနှင်းချီပိုးထားသည်သူ့ခေါင်းခါလိုက်တော့လေမာခံစားမှုမှရှိပုံမရသေး လုံငန်းဝင်တို့သွာလာကြကုန်တော့ဖရာတကဖရာမှចောင်းတကចောင်းမှကျေးဇူးရှင်ပေါင်းတို့ခင်ဗျာ။ဒါ
Radila tuda saga binya hiri odabadi hudo. Dugongdiya kunabane bizono mujayi. Ladana rojigo buzu sasha nendo pogo tu pogo miamia. Yeniga savi, pido muja bazi kmia. Deno ni bin. The galon wigo dan tega. Junido po piti. Painu go wizen tadole. A few young bago lunedi, Gimado Jasudi, Badiga Gabonzati, Shiliadi, Jose Muepu, Jejegale, Kanyamugu, Mabinayo, Maga, Umo Genio Nizedi, Apoga, Dushiga, Malumale Charado, the Via Sibongo, Jo Quabu, Juzalidi. Amali Baji, Mwini Nimi Bame, Yamakoyare Jare. Yesi Dega, Midon La Yenga, Yeson Tulidi. Then Jubiare a sea light. Lay like old town tying, a changing orja, hecha to the gale. Osune Babe. Do Alum Bajae la, hey, who but dirty Lelangio? Babare, toye. Ninga Banello di. Oh, Buddha Lango Gila, indeed, Abe. Charlie Nilu, Maluma, Malaido, Mimabuga. Gong Kune, Yanaga treated Toyin, Yan Odi. Tose Mabin, Tubombogu, Savia Glitive, La Chadwadi. Tu Chilado, Mimanga Glitio, Babe. Tu Benio Joga, Bomboma, Savia Tinidi, Babali. Two patchy light door, Lumway Town Canjin, Jimmy. Jamai, Pagin Jima, Ayama, Matanado, Wedinago, Tanzania, Badawin. Jamaroi, Lumuye Jogago, Nanyato, Option. Sadi Jim, Pone Tadi. No sombo, Lugan Jimmy Obila. Hanani Ro, Saya Glady, Light Dayin, Lure Tiao Chin Shima. บัดเดียดีตู่เล่มาคัดทันทันจี้ไล่ดีตู่มาชื่อมาตู่มานี่ยวยดูเม็งลีชีดีอยวยนี่มะมะเลี้ยงดอผาเล่ทุ่งจีชีดีอเนซงดากูอานาหูกองดีกอมลีกะอบิวยะกลีเนี่ยตะนากะมายุ่งเนี่ยดุ้มซาจินเนี่ยมะแท้บ่าวตู่เบ้เนี่ยวจอกะแม้มากะรอยองเวบันดี ဟူတာတခုရောက်မှာတော့ဖလုံးတွေဖြာလေးတွေတပြည့်စည်တွေကိုကြောကခွာကပဲပင်ပေါက်တဲ့ကြီးတောင်းနှလုံးကိုဤကနဲ့မရင်စင်သည်ခါမှာတရင်စာအတူတို့ကြီးအကုလို့မရဘူးကွာထွက်တာတွေကနဲတာမဟုတ်ဘူးတအုပ်သုံးလေးရနဲ့မပိုင်နာပြီသူ့ရှေ့ကကြောင်းသားကညင်းနေသည် ဟုတ်တော့လေဟုတ်တာပါပဲဒီဗီထဲမှာစာမေးပွဲအထူးထုတ်တွေဘလူပြန်နေတာကိုသူစိတ်ရောက်သွားပြန်သည်အထူးထုတ်အားကိုနဲ့စာမေးပွဲကိုရင်ဆိုင်သူတွေဘလောက်တောင်များနေပြီလဲစာမေးပွဲကိုကန်တိုက်လှုပ်ချင်တာလားကန်ဆိုတာပြောလို့ရတာမဟုတ်ဘူးမြင်ရတာမဟုတ်ဘူးခုကန်ကြမ္မာကိုစစ်စေးနေမှာခင်ဗျမန္တလေးမြို့နဂရပညာရှင် เสียอู้จ่อซ้ายเยตงละซาฮอสรันတွေဝင်းနေမွေးလာပြောရင်နှဆုံးဖက်ရမယ်အပေါ်ဆုံးတုံးချောင်းဖက်ပြီမမှန်ဘူးမတိုက်ဆန်ဘူးဆိုရင်လွန့်သာပြစ်လိုက်လူကြီးမင်းတို့ရဲ့ကန်စားတာအချိုးအချောင်းအဆိုးကောင်းကိုဟောဒီမှာဖြည့်ရှင်းပေးနေပြီလူမှုရေးချမ်းမာရေးစီးပွားရေးသားရေးသမီးရေးအိမ်တော်ရေးစုံလင်အောင်တွက်ပြထားတယ်နှစ်မျိုးတစုံမှသုံးချက်ဟုတ်ကဲ့ ဟောစရန်တစုံသုံးချက်နဲ့မိမိကန်စားတာကိုသူကတော့သုံးလစာဟောစရန်ကိုသုံးချက်နဲ့ရောင်းနေတော့ဘေးရင်ဆရာကသာအံ့ဩနေတော့သည်လစာဆိုရင်တစ်ချက်ပဲကြာသည်တနေ့စာကိုတော့သုံးပြားကျော်လေးပဲကြာနေပါဘောတမင်ထားဟန်တူသောနှကံမွေ Ibia fine gavarega, bidding horse at him ya.
ကတော့အင်းကြီးဟောင်းနဲ့ကွတ်တုံးပစိုးသူ့ရှေ့မင်းနဲ့ချင်းဆိုင်ကမိမကတော့ဗေဒင်ဆရာကိုစေဝင်စားဖို့မရပါရွှေလက်ကောက်တွေညွန့်နေအောင်သူ့မဖို့သုံးချက်တန်ဟောစတန်ဗေဒင်ဆရာကြီးရေရာတွေကိုယုံကြည်ဖို့မရပါတရင်ဝဘက်ကိုအေးနေသည်ညံများမပြောဘူးဗျာမြင်းခွာရွက်ကဲစေ လက်ထဲနမူနာထည့်ပြီးမယ်လေထိုးလျောင်းသမားမျက်စိသမားအကြိုက်ခဲသမားများပိုင်ပြောလက်ကလေးသာဖြန့်ဆေးပေးလို့တင်းမြောင်မှုတိုက်ဆိုင်မဝယ်လက်သာဖြန့်မဆက်နဲ့အိုက်တင်မခံနဲ့မလကြီးသွန်နီမလုံးနဲ့ဘဝင်မမြင့်နဲ့ဘာမှမဆိုင်ပါဒီစည်းဆရာကတော့လူတွေကိုအတလို့စောကားနေသည်လက်မဖြန့်ရင်ပဲအိုက်တင်ခံသလိုလိုဘဝင်မြင့်သလိုလိုဖြစ်နေပါရောလား တကယ်လဲလက်တွေတဲထဲလိုက်ထည့်ပြီကြွဆောင်းဆောင်းမြင်နေပြီနေနေပြီးတင်းတင်းစေးစရာကိုလူတွေကကြောက်နေရသလိုလက်တော်များများဖြန့်ထားကြတာကိုကြည့်ရင်သူစိတ်ပြန့်နေသည်ရွှေလက်ကောက်တွေနဲ့မိမကလည်းလက်ကလေးဖြန့်လို့နှစ်ချက်တဲ့မုံကျုံးလိန်နှစ်ချက်တဲ့ မုံကျုံးလိန်တွေကိုပလတ်စတစ်ဗန်းထဲကလွှဲထားသည်သိမကြံတော့ပါကုံတော့မီသူဘလောက်မြတ်တယ်လဲသူသိကျင်နေသည်အော်အစောကြီးရှိသေးတယ်ကုံတော့မှာပါလားဝင်းရသည်မျိုးသမီးကဝင်းရဘန်းကိုလွှဲရင်းဈေးတဲ့ချင်းနှုတ်ဆက်ချင်းဖြစ်သည်ဝင်းရတဲ့ကကုန်းပလုတ်ပလောင်လွယ်အိတ်ကိုဆလွယ်တိုင်းခမင်းကိုဒူးကောင်းလောက်တင်ဝိတ်က ခကြံကြံဒေါင့်တိမောင်တိပုံဖြစ်သည်သူကမှဟန်ကြတာမုံကျိုးလေးသုံးရာပြီမနက်ဘက်လော်ကားကထွက်လာဟောပြန်တော့မနေ့စင်နိုင်တော့မထူးဘူးနေရ90အသာလေးမြတ်တာကိုညာပန်းဖြုတ်ပြီးမုံကျိုးလေးရောင်းအောင်လို့ဖြစ်နေပြီကိုညာတွေကဘန်းကြီးကိုရှိကိုငော့ရင်းကတယောက်ထဲပြောနေခြင်းဖြစ်သည်ဟန်ကြလာကြည်လား တနည်းနေရ90တောင်ရတဲ့လား။ကိုညာစလိတ်ကိုညာစလိတ်ကိုညာတဲ့ထွက်သွားတော့ရောက်လာသူမှာတခြင်းတဲ့ဖြစ်သည်။သူကိုယ်တိုင်တီဆိုပြသည့်တခြင်းတဲ့မဟုတ်ပါ။တခြင်းကလေးတွေကိုစာရွက်ခန့်ညံ့ညံ့မှာဖျောင်းဆက်ကူလှဲ့ထားသည့်စောက်ကလေးတွေရောင်းသူဖြစ်သည်။ အင်းဒရထွင်ရဲ့မရှိကနမောင်ပုံညတခြင်းတွန်နေသိမ့်တဲ့ရဲ့အတီးတရာအညာတစ်ခုတခြင်းအောင်သူရဲ့ဒတ္တလိုပန်းဆက်သမားတခြင်းကိုလွန်းမှုရဲ့မုန်းကြီးလေးဦးတခြင်းအနိုင်ရဲ့ငယ်ချေဟောင်းနဲ့ဆောင်းဦးရှင်တခြင်းနီနီဝင်းရှိရဲ့ချမ်းမြေပါစေတခြင်းတွေပါဝင်ပါတယ်မိသားစုတွေအတွက်လက်ဆောင်တအုပ်မှငါးချက်တည်းပါတထောင်းဘုံကလူတွေထဲမှာ တခြင်းတွေကိုထူးထူးခြားခြားစိတ်ဝင်စားသူမတွေ့ပါတအုပ်မှရောင်းရတာလည်းမတွေ့ပါလူတွေကတော့တခြင်းဆိုခြင်းစိတ်ရှိကြရဲ့လားသူကတော့တခြင်းစာဥစာမုံကျုံးလိန်ရောင်းဖို့အကြံပေးခြင်းနေသည်ကိုင်းပြ15နှစ်ရှိပြီလူတွေအားလုံးက ကိုင်းပြလို့អော်လိုက်တော့အသင်ရှိရာကိုအာယုံရောက်သွားကြသည်15နှစ်ရှိပြီတဲ့ဘာလဲဘာကိုဆိုချင်တာလဲဂျိုးချောင်မျိုးကြားတဲ့စေးလာပြီကောင်းဆိုဟော်ဒီမျိုးပဲရထားပေါ်မှာစေးရောင်းလာတာပဲ15နှစ်ရှိပြီတထုပ်ရှိချက်နှစ်ထုပ်ယူတော့စိုင်းတွေမှာ16ချက်ကျွန်တော်စီမှာမပေးရဘူးဒီလိုလို့ပါ15ချက်ဘာချိုးတွေကြားတယ်တဲ့ ရဲ့ဂျိုးကိုဂျိုးစော်တာဂျိုးစီဂျိုးနောက်ထပ်ဂျိုးနှစ်ဂျိုးကတော့ဘာဂျိုးတွေလဲသူမသိပါဂျိုးဆရာကလည်းဒီလေးဂျိုးပဲអော်យ៉ាងနေပါတယ်ဘာပဲဖြစ်ဖြစ်လူခန္ဓာကိုယ်မှာအငြိအကျေးဖြစ်ဆွဲထင်ကြံရစ်သောဂျိုးတွေကိုအလွယ်တကူကွာကြစေသောဂျိုးကြစေဆိုတာကိုသူသဘောကျတာတော့အမှန်ပါ လူတွေရဲ့အတ္တဂျိုးမာမနာဂျိုးအဝိဇ္ဇာဂျို
Viplada Jurigu Vesiriga Quacha Sibadle Yuba Yata Bomaro Isigu Siboboni Mayanaima Tu Twinichin Chidi Wanle in Dono The Wakwe Sayome Wanle Chome Lile Chome Sigale Chome Subaro Cho Doma Nesayino ထုတ်လုံးသာတောက်ချလိုက်တော့ရေကတော့တဝါတော့ရှိတဲ့တန်ဖိုးတုပ်ဘူးတွေဆိုတာဒီမှာမြင်မကောင်းဘူးကြားတယ်လူတော်တော်များများဆင်းသွားကြပြီညနေချင်းဆိုင်ရမှာဩကနေခုံမောင်းသွားတဲ့တော့ယထာတွေချက်သွားတိုင်းပြတင်းဝမှာဟုံမုံတွေထွေးကြီးဝင်လာတတ်သည်ဈေးတဲ့တော်တော်များများကဘေးရထားပေဘူးတာက ဆောင်းရမြီကိုဒီလဝဲရေရထားကိုစီးရင်ကဖက်ခနဲ့ခုံစင်းကစန့်ကျင်ဘက်ရထားလာမှာတက်လိုက်သွားတတ်တာကိုလည်းသူမြင်နေရသည်ဘူဘာဘာဘူဟူဒီကိုလုံးလိန်ရွက်နေသောလူငယ်လေးတယောက်သူ့ရှေ့မလန်မကန်အပေါက်ဝါမှာရရင်က ဟုဘူးအော်နေသည်ယထာတွေတွေလုံးကိုရွေးကဆောင်းကကြည်ရင်ကသူစကားတွေပြောနေတာဖြစ်မည်သူလိန်တာမဟုတ်တကယ်ကိုဝေဒနာတဲ့ဖြစ်ကြောင်းသူ့ဘာသာစကားနဲ့သူပြောနေတာပဲဖြစ်မည်တွေလုံးကခီးတဲ့ဒီအားလုံးရဲ့အာယုံကသူ့စီမှာစံညင်ဘက်ယထာတစည်းဟောက ယထာကူလာသူဖြစ်မည်အာရကျင်းလက်အောင်အော်ပြီးတော့မှလူတယောက်ချင်းရှေ့ကိုသူလာလာရက်သည်ပတနာခံတောင်းနေတာလားချင်းချောင်းနေတာလားဘသူမှမသိနိုင်ပါလူတွေကသူ့ကိုတကြက်စီပေးသည့်အခါပိုက်ဆံရွက်ကလေးတွေကိုထက်ထားတတ်သည်သူက၅၀တန်ပေးသောက ဘူးကနဲ့ထအော်လိုက်တာကိုသူလန့်သွားသည်ကြည်စံစက်တန်လေးကြားကငါးချက်တန်ကိုသူသိနေပါဘောလားဇောကတမျိုးပဲပြောက်တဲ့သုံးဘူးတဲ့မိတ်ဆွေတွေပါသလိုမသုံးဘူးတဲ့မိတ်ဆွေများလည်းပါကောင်းပါလိမ့်မယ်အတန်ကြောင့်တော့ရှက်ဖြစ်ရင်တော့ခွင်းလို့ပါဘာစီးလေးတဲ့သွားနေပတ်သက်တဲ့စီးရထားပေါ်မှာဘာဘူးကြီးသွားကြိုက်သွားနာပြောက်စီးရောင်းလာတာပဲ29နှစ်ရှိပြီ သမားပြထန်းတို့ပြလေးညင်းမင်းတော်ပြုတ်ထုတ်ထားမြေကောင်းဇာတိဘုတ်တီတွေပါတဲ့စီဇေယုံသူကသူ့လက်ထက်ကကြောက်ခဲကလေးကိုမြေထားမြေထားတန်လက်ကင်ခိုင်းကိုတဒေါင်းတောင်းရိုက်ပြရင်ကကြောက်ခဲစင်တော့ဟောဒီမှာကြည့်ကြောက်ခဲကလေးနဲ့သွားတွေကိုမညာမတာအเจ้าကြောက်ခောက်ပြနေတာသူစိတ်မကောင်းပါ စင်မန်ကြောင်းကိုတခြားနီးနဲ့ပြလို့မရဘူးလားသွားစီတထုတ်ရောင်းရဖို့သွားတွေကိုဘာဖြစ်လို့ကြောက်ခဲနဲ့ထုပြနေရတာလဲတွဲကိုတစ်ခါခေါက်ဆယ်တွဲကိုဆယ်ခါခေါက်တစ်နေ့လုံးဆိုတော့သားပါတော့အခောက်တရာခေါက်စေးရောင်းခဲ့တဲ့29နှစ်လုံးဒီလိုပဲခေါက်ပြနေခဲ့တာလားဖရာဖရာ အမခံကြတိုင်းကိုသူမယုံကြည်တော်လဲဒီအမခံကြမျိုးကိုတော့သူစာနာပါပြီတရားဥမ္မိုက်ဘရုတ်ဆက်ရမအရုံးနဲ့ကုကိုမေတော်ဒီဇလံမကွယ်ကုန်းနာမြတ်တာလွန်ပွဲဝဲဘဝမလာသူမောက်တရားဥတွေလူကိုမမြင်ရပါအတန်ကိုသာကြားရပါသည် အလံအမော်ရီမြာသောဘုဒ္ဓတခုအဝင်မှာတဝုံးဝုံးတုံခါနေသောယထာတန်ကိုကြောရွေ့ကြားရသောမိမသင်ဆူဆူဖြစ်သည်ရန်ကုန်ဘုဒ္ဓကြီးကိုယ်တော်ယထာဝင်တော်မှာပါလားလူတွေတော်တော်ကျဲပါသွားသည်ဟုဆိုနိုင်တော်လဲဒီဘုဒ္ဓကဆက်တဲ့သူတွေလည်းရှိမြို့ပဲ့ဆိုတော့ ရန်ကုန်ဘုရားကြီးမှာခဏရပ်မြည်ပြီးတော့ပြန်ထွက်မြည်
ดูดีก็รู้มีเบียร์ทับบอกกันแต่ดูก็อายุเฉลี่ยจะไม่จำบาดีดีเสียรูปยังจีเปลี่ยนแล้วมุกเงินเส้นจะเป็นตระเสริฐมุกเงินนั่นเจ้ากันยึดตัวบ้านนับปานีกงโตกงเชื่อบริสัยนี้แต่ละกงตัวมาบริสัยนี้จะหันตัวมีบริสัยนี้หรือป่าวเลย นั่นตัวเย่คุณยิ่งสาวมั่งนั่นตัวเย่ชิคเก้มุยยานายเนี่ยการาโดมียาอาลุงป่าวเลยเจ้ามามียาโตสิอาเจ้าเป็นจุเล่ตู้เบก้าพ่อหูก้าเจ้าเวดีขณะนั้นก็ยงสีมาเนี่ยตู้ตู้ก้าเล่เจ้าเวดีกายเจ้าเวยูปูโจจับีแต่ว่ามียาเจ้ามาเช่นตาเจ้าบ้าสิ เราว่ามีเจ้ามาเช่นเราบ้างสิสุดท้ายมันส่งเงินมาเลยจะเป็นเรื่องเสียลาบีพี่ตัวลูกข้างเงี้ยก็ถูกเลือกการเงี้ยก็พอดีเจริญเดินเปล่งกูเสียหมดทั้งหมดเลยลูกจีเมนด้วยไอ้มาดูข้าเป็นเรื่องจะบูชาผู้ให้พี่เสียอารมณ์มาดาบกูไม่เสียลาบีพอดีเสียกูยืนเสียบี ชั่วล้านนี้ที่เป็นสาบินดีกว่าปะด้านเนี่ยโอ้มันมีอะไรบ้างสูงแล้วแบบนี้ป้ามาไม่สนใจนบีรีเนี่ยตู้เสียดูกูจะเอาหนีดิจะทุกตรงเจอเด็ดดูกามาไม่ไหวบ้างจะบูชาผู้ให้เสียดีกว่าดูกามาในกูเชื่อไม่ถูกบ้าง จะทำก็ยังคงบูชาเด็กกว่าเดิมดีจะช่วยก็เสียบุญอยู่จะช่วยก็เลี้ยงดูท่านจ้าดีจะทำก็ลงว่าจะตัวรำมาหัวตีบูชาเสียงเปล่าพ่อมาลูเรียบดีที่ท่านเนี่ยลูกอยากขี่กูสักจ้าองค์ดีมีเบียร์จะทำบอกก็สาธิตมีมีตัวมูเสียว่าจะมีมีกูเว็บบุไปเสียงกูป้าจ้าเย็นนะ ยูเบย์ท้าบอกว่าตู้เสียงไรดีตรงนี้ได้มีเดือนนี้ดูตู้เนี่ยไปดูกันบุกเนี่ยจะตัวโตเลยตู้บ้ามันไม่จะตัวเสียชาวไรดีแล้วเพียงเล็กจีไรตัวมาตู้ยูรู้ไหมสายทันจะเป็นมาโอ้ลิงอาลงเตียงก็ขนาดเล็กจะตัวจะท้าบอกว่าเสียเด็กก็เลยลูกเด็กได้มีตัวจริงจริง เชื่อเด็กก็อุกเนตเชื่อออนไลน์ดังกูตู้จ้าดีตู้ดูกันด้วยโอ้โหไหนวะตู้เยอะด้วยใช่ไหนบ้าดีรู้สึกว่ากูอาจจะไม่พูดคำสาตู้จีโอ้โหล่ะขณะนั้นยอดออกมาดูกูหลังจีไรด้วยสูนีบ้าบ่ก็บ้าแบบพี่เบ้มันนับเป็นเลยที่จะทักเลยกู ดูสิยาวมีที่ท้าบ่มาดูสงสงสยายทุยทุยดูยาดีวันนี้ตัวบ่มีตัวบ่ตัวบ่มีกูเชิญทุกคันซาไหนดีทำไมจะลูกด้วยไม่ใช่ไม่เจ้าอยู่ตัวสาววันเจ้าเลือดดูดีเนี่ยที่ดูคนยาไหนดีคันซาสานาลูกะคันซาสานาไหนดีสิบเอ็ดลูกะ สิบเอ็ดไหนดีมิวเบย์ยัตราดูอีกาโร่ตอนนั้นผมมาอีลวนนี่เอามาบ้าเลยช่วยกับวารุกาเลยยัตราเนี่ยเบียร์อีลวนนี่จะเลยมีตู้พูดว่าถ้าเกิดวารุเนี่ยเดี๋ยวสองจ้าตัวมิวเบย์ยัตราอบราดบ่กูอันซ่าไหนเป็น